ဒီလေမင်းတို့လုပ်ရတဲ့ငါဘာလို့ဒီကပုံပုံချင်းချင်းအဆက်တွေပြုလိုက်တာဟဲ့အားလုံးမြင်ကြပါလေအဲ့ဒီတမင်ပုဂ္ဂိုလ်ရင်းနဲ့အစစ်အမှန်တွေ့ဒီမှာမှန်တယ်ဆိုရင်ညာဘက်လက်ကိုချစေ所以，将来这个国家是。弄了，这要不来玩弄了。ဘာဖို့ကလည်းလည်းခေါ်တော့လားဟဲ့တမီပုဂ္ဂိုလ်ရဲ့အစစ်အမှန်ဆိုလို့မင်းနိုင်ငံမှာပြောနေရတယ်ဆိုရင်ဟဲ့အဲ့ဒီငကားပေါ်ပါကိုလှည့်ပြီးတော့သွားလိုက်စမ်းဟဲ့သာသနာပြုဖို့အရေးအင်းမိမိဖားရဲ့လက်ထက်ဘုဒ္ဓဘုရားအင်္ဂါသမီးရဲ့လက်ထဲသို့ဤသမီးကိုငါမေဘုရားပြန်လေအနံမယ်ဟေးကဲပြန်လေအနံပြီးတော့ယောဂဝိပဿနာကလေးကကျင်းစင်ပြီးတော့မိမိမွေးတိုင်းဖာမွေးတိုင်းအဖြစ်နဲ့ဤသမီးကိုငါပြောတော့ပြန်လေအနံမှာမဟုတ်လူတန်တန်စီမေဘုရားကြီးရဲ့တိုက်တဲ့တဲ့အရာမေဘုရားကြီးရဲ့တိုက်တဲ့အရာတတ်တော်ကိုးစားတဲ့တနည်းသာသနာပြုစေ